9 ယောက်နဲ့လူတယောက်ရှိတယ်သူ့ရဲ့ဆိုင်မှာကြောင်တကောင်ကနေ့တိုင်းလာလာပြီးတော့မှ9တကောင်တကောင်စီခိုးရတယ်သူ့နေရာမှာဒါမိတ်ဆွေတို့ဆိုရင်ဘာလို့မှလဲအဲ့ကြောင်လာပါစေလာနေဒီခါဒုံးနယ်ကိုမောင်းထုတ်တော့မယ်ဆိုပြီးတော့မှဒုတ်ကင်ပြီးထိုင်ဆောင်နေမှာမဟုတ်လားအဲ့ဆိုင်ရှင်ကဘာလို့လဲဆိုတော့အဲ့ကြောင်လေးအတွက်ဆူတောင်းပေးတယ်ဘာဆူတောင်းပေးတာလဲဆိုတော့ဒီကြောင်လေးနေ့တိုင်းလာနိုင်ပါစေနေ့တိုင်း9လာခိုးနိုင်ပါစေဆိုပြီးတော့မှဆူတောင်းပေးတယ်အဲ့သူဘာဖြစ်လို့အဲ့လိုဆူတောင်းတာလဲဆိုတော့အဲ့ကြောင်ကလေးကလာပြီးဆိုရင်သူလာဖို့အတွက်ဆိုင်မှာလူပြည့်နေမှာရမှာအဲ့တော့မှလူကြားထဲမှာသူကလာပြီးတော့မှခိုးတာအကယ်လို့ဆိုင်မှာလူရှင်းနေတယ်ဆိုရင်ကြောင်ကလေးကမလာဘူးသူရဲ့ဆူတောင်းမှုကဘာလဲဒီကြောင်ကလေးနေ့တိုင်းလာနိုင်ပါစေနေ့တိုင်းလာပြီးခိုးနိုင်ပါစေလို့သူကဆူတောင်းပေးတာကြောင်ကလေးနေ့တိုင်းလာဖို့အတွက်ဆိုင်မှာနေ့တိုင်းလူပြည့်နေမှာရမှာဒီပုံမြင်လေးကနေဘာတင်ကန်းစားတွေရလိုက်လဲကောင်းမှရေးကပေးပါဒါမျိုးဗီဒီယိုတွေနောက်ထပ်ကြည့်ကြည့်နေဆိုရင် follow လုပ်ထားလိုက်ပါ